စစ်ကောင်စီလေတပ်ရဲ့ဘုံကျဲတိုက်ခိုက်မှုကြောင့်ကရင်နီပြည်ဒီမော့ဆိုမြို့နယ်မှာစတင်နေတဲ့အလဲတန်းကျောင်းသား၄ဦးသေဆုံးပြီးဒါဇင်နဲ့ချီတဲ့ကျောင်းသားကျောင်းသူတွေလည်းထိခိုက်ဒဏ်ရာရှိခဲ့ပါတယ်။ဒီမော့ဆိုမြို့နယ်အနောက်ချမ်းမှာရှိတဲ့ကျွရတွေကိုဖေဖော်ဝါရီလ9ရက်နေ့မနက်ပိုင်းမှာစစ်ကောင်စီတပ်ကလေရင်နှစ်စီးနဲ့ဘုံကျဲတိုက်ခိုက်ခဲ့တာပါ။အဲ့ဒီတိုက်ခိုက်ခံရမှုကြောင့်ဒေါ်စီဤရွာစတင်ကျောင်းကအသက်17နှစ်ကနေ14နှစ်အရွယ်ကျောင်းသား၄ဦးသေဆုံးပြီးမူဂျိုကလင်းငယ်အပါအဝင်14ဦးထက်မနည်းထိခိုက်ဒဏ်ရာခဲ့တယ်လို့ရိုင်းနက်ဖက်ရွာကအသက်40အရွယ်မျိုးသားတဦးလည်းတည်ဆုံခဲ့ရပါတယ်။စာတင်ကြောင်းကိုပြစ်မှတ်ထားတဲ့ဒီတိုက်ခိုက်မှုကိုအာနာသိန်းစစ်တပ်ကရွေချက်ရှိရှိလုံဆောင်ခဲ့တာဖြစ်တယ်လို့စစ်ကောင်စီတပ်ရဲ့လူခွင့်ရေးချိုးဖောက်မှုကိုမှတ်တမ်းတင်နေတဲ့ကရင်နီလူခွင့်ရေးအဖွဲ့ကပြောပါတယ်။အသက်မသေးပဲထိခိုက်ဒဏ်ရာရရှိခဲ့သူကျောင်းသားကျောင်းသူတွေဟာလည်းကျောင်းလန့်ဝယ်ရာဒီအဖြစ်အပျက်ကြောင့်တုံ့လောက်ခြောက်ခြားနေကြတယ်လို့သိရပါတယ်။ဒီအခြေအနေနဲ့ပတ်သက်ပြီးမနေ့ကလေကျောင်းတိုက်ခိုက်ခံရချိန်မှာမြေပြင်မှာအနီးကပ်ရှိနေတဲ့ကရင်နီလူခွင့်ရေးအဖွဲ့ဦးဆောင်သူဦးပညာကိုဆက်သွယ်မေးမြန်းထားပါတယ်ခင်ဗျာ။ပထမကတော့ကျွန်တော်လွိုင်းနဖတ်ကျောင်းကိုအရင်ရောက်ရတယ်ဘာလို့ဆိုတော့ကျွန်တော်တွားတဲ့နေရာကလွိုင်းနဖတ်ကျောင်းနဲ့နည်းနည်းနီးတော့ကျွန်တော်အေးတော်တော်နီးတော့ကျွန်တော်လွိုင်းနဖတ်ကျောင်းဖက်ကိုဝင်သွားတယ်အဲ့ဒီမှာဘာတွေ့ရလဲဆိုတော့ကျွန်တော်ကျောင်းတော်ကျောင်းတော့တောင်မှမရှိတော့ဘူးပေါ့နော်အကုန်လုံးဟိုထွက်ပြေးကုန်ကြပြီအာနောက်ပြီးတော့မှကျွန်တော်ဒီဖက်ရွာခံနေကတော့ဘာလို့လဲဆိုတော့ကိုယ့်ရဲ့ပစ္စည်းတွားတဲ့ဥအိမ်ကိုပြန်ကြည့်တာတွေနောက်ပြီးတော့မှဒီပစ္စည်းတွေပြန်ကောက်လာတွေနောက်ပြီးတော့မှတစ်ချိန်တည်းမှာပဲရွာခံအများစုကစစ်ပစ်ဆောင်ကမကြောက်ပါနော်အဲ့တော့ဘာလဲဆိုတော့အဲ့ဒီနေရာကနေထွက်သွားကြနေပြီပေါ့နော်တစထွက်သွားနေပြီအာဟိုဒေါက်တာဘုံမလာချက်ခင်းတော့ပေါ့နော်ဆိုတော့ဟိုစဉ်းစားချက်လည်းပို့ဖြစ်ပါပါအဲ့ဒီကနေဟိုထွက်သွားကြတာကိုကျွန်တော်တွေ့ရတဲ့လူနာတွေကိုစတဲ့ထုတ်သွားတာပေါ့နော်ဟိုတဲ့ထုတ်သွားတယ်တင်ရပြီတင်ရရွှေ့တာတွေဆိုတော့ဟာတော့ကနူးတွေ့ရတယ်အဲ့ဒါကလိုင်းနပ်ဖာမှာဖြစ်တာဟာနောက်ဒေါ်ရှိရတဲ့ချိန်မှာကတော့ဟိုအားလုံးကတော့ငိန်သွားပြီပေါ့နော်ပြီးဆိုနည်းနည်းလည်းကြာသွားပြီပေါ့နော်တနားရီလည်းကြော်သွားပြီဆိုတော့ငိန်သွားတယ်ဒီတော့ပြီးတော့မှကျောင်းမှာကိုတော့ကျွန်တော်ဒီခုနဟိုဒီဂျွာနေပါလုံးရအဝင်ထွက်ကိုတော့နည်းနည်းလေးလုံခြုံရေးရတော့ကျွန်တော်စီးရတော့တားရတာရှိတယ်ပေါ့နော်အဲ့ဒါကျွန်တော်ခွင့်ပြုချက်တောင်းပြီးတော့ဝင်ရတာရှိတယ်ပြီးတော့မှအဲ့ဒီဂျွာထဲမှာတော့ကျွန်တော်တော့ရှိဂျွာထဲမှာအခုဆုံးကျွန်တော်ကျောင်းကိုတွားကြည့်တော့ပေါ့နော်ကျောင်းတွားကြည့်တော့လဲခုနကျောင်းတို့ကျောင်းကတော်တော်လေးကိုပြည့်စည်သွားတယ်အာနောက်ပြီးတော့မှမတန်းနေတင်တယ်ပေါ့နော်ပြီးတော့မှတကန်းချင်းဝင်ပြီးတော့မှကြည့်တယ်တပ်ပုံနေလိုက်ရတော့ကလေးတွေရတောင်းရခဲ့တဲ့ဟာအော်လို့ပြောမလားဒီဟိုတချို့ဟာ twin zone တွားတဲ့ဟိုဆိုင်ရဆန်ကန်းလေးတွေနောက်ပြီးတော့မှဟိုတွင်ကွက်တွေနောက်ပြီးတော့မှဟိုစာအုပ်တွေနောက်ပြီးတော့မှဟိုကျွန်တော်အခန်းတွေပြူတဲ့အချိန်မှာဟိုတွေ့ရတဲ့ပုံစံလေးတွေနောက်ပြီးတော့လွယ်အိတ်လေးတွေပေါ့နော်အဲ့ဒီအချက်လက်တွေတော့ကျွန်တော်မှတန်းတင်တယ်တင်ပြီးတော့မှတကယ်ကြောင်းဆရာတယောက်ရဲ့အကူအညီနဲ့အဲ့ဒီတည်ဆုံတွားတော့ကလေး၄ယောက်ပေါ့နော်ဒီဆိုတော့ကလေး၄ယောက်နေကိုတွားပြီးတော့မှဟိုတွားကြည့်တော့ပေါ့နော်ဟိုအပိစကားပြောလို့တော့ဟိုဟိုစိတ်တော့မှမရှိတော့ပေါ့နော်ဟုတ်ကဲ့တွားကြည့်တယ်ပြီးတော့မှဆိုတိထိခိုက်တန်ရတဲ့ပုံစံကဟိုတော်တော်လေးကိုဖိုးသွားတယ်အများစုကနောက်ဦးနောက်တွေပွင့်ထွက်သွားတော့ပေါ့နော်ဟုတ်ကဲ့ဦးနောက်တွေပွင့်ထွက်သွားတယ်နောက်တယောက်ဆိုရင်ကျွန်တော်တို့ဦးနောက်တွေရောကိုခန္ဓာတစ်ခုလုံးရောခြေရောလက်ရောပျောက်သွားတော့ကြည်သွားတော့ဒီတေဆုံးတွားတဲ့သူတွေရဲ့အိမ်ကိုတွားတော့သူတို့ညီကမောင်မတွေလည်းကျွန်တော်တွေ့တော့ပေါ့နော်ဟုတ်ကဲ့အာသူတို့ကျွန်တော်ဘာတွားတိထားဆိုတော့ခုတွားတိထားတယ်သူတို့လက်ကိုသူတို့ကင်ပြီးတော့မှလေဟိုကြည့်ဒီကြည့်ဟိုတွားတွေတွားလုံနေကြတယ်ကလေးတွေကလေဟုတ်ကဲ့အဲ့ဒါကျွန်တော်တော်တော်လေးကိုစိတ်မကောင်းဆိုကျွန်တော်တို့ကလေးဟို child right နဲ့ပတ်သက်ပြီးတော့ကျွန်တော် you know what ဒီက child right child psychology နဲ့ပတ်သက်ပြီးတော့မှအဓိကလုပ်ခဲ့တဲ့သူတယောက်ဖြစ်တော့အဲ့ဒီဟာကအဲ့ဒါက trauma တစ်ခုဖြစ်သွားတယ်ဆိုတဲ့အိပဲပဲသူတို့ဟိုသူတို့အယံကိုဟိုဟိုကြောက်ရွံ့ပြီးတော့မှလေသူနေမထိထိုင်မထိပေါ့နော်ဒါလည်းနိုင်ပိုင်းအတွင်းကြောက်လဲဖြစ်နေပြီးပါတယ်နောက်ပိုင်းနေရ3ရက်ဆိုရင်တော့ဒီမျိုးပြောင်းနိုင်တော့ပေါ့နော်ဟုတ်ကဲ့အဲ့ဒါနံပါတ်1ချက်ခဏပြောလို့သူတို့လက်ကိုသူတို့ကင်တယ်တင်းညိုးလေးတွေကင်တယ်ပြီးတော့မှဟိုတွားဒီတွားလုံနေတယ်ဆိုတာကသူတို့အယံကိုတော်တော်ခြောက်ချပြီးတော့မှရှင်းပြောရင်ဟိုဘာဖြစ်သွားလဲဆိုတာကိုသူတို့ဟိုပြန်ပြီးတော့မှဟိုပြန်ပြီးတော့ပြန်ဆွဲစစ်နေတော့ဗောသူအခြေအနေပုံမှန်အခြေအနေတစ်ခုကိုသူတို့ဟိုမထိချုံနိုင်သေးဘူးဆိုတော့အတိတ်ပဲပေါက်တယ်ဗောနော်သူတို့ခေတာခဏမငြိမ်ဘူးသူတို့ကြောက်ရွံ့နေတယ်ဟိုကြည့်ဒီကြည့်မျက်လုံးကလေးကလေးနဲ့ကြည့်ကြည့်ဟိုကိုယ်လည်းကိုချေတိုင်တယ်နောက်ငိုနေသေးတယ်ဗောနော်ငိုနေသေးတယ်